ိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးအတွက်တင်ဆက်ပေးနေတဲ့ကျမရဲ့ညဉ့်စံအစီအစဉ်ရဲ့တင်ဆက်မှုကနေပြီးအားလုံးကိုကြိုဆိုလိုက်ပါတယ်ကျမရဲ့ညဉ့်စံအစီအစဉ်ရဲ့တင်ဆက်မှုမှာဆိုလို့ရှင်တော့ပရိသတ်တွေအတွက်နေ့စဉ်ဘဝမှာအသုံးဝင်ပြီးတော့အကျိုးရှိစေမယ့်ကျမရဲ့နဲ့သက်ဆိုင်တဲ့အကြောင်းအရာတွေဗဟုသုတတွေကိုဝေမျှပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်ဒီကနေ့ရဲ့အစီအစဉ်အတွက်ပရိသတ်များအားလုံးကလည်းကြည့်ရှုဖို့အဆင်သင့်ဖြစ်နေပြီဆိုရင်တော့အစီအစဉ်အခုပဲစတင်ချင်ပါတယ်ရှင်ဆရာမင်္ဂလာပါရှင်မင်္ဂလာပါဟုတ်ပရိသတ်ကြီးကိုနှုတ်ဆက်ပေးပါအောင်ဆရာဟုတ်ကဲ့ပါကျွန်တော်ကတော့ခွန်ရှိရှိကောင်ကျမရဲ့ကောင်စနာကဒေါက်တာဖြိုးဝင်းတင်ဖြစ်ပါတယ်ကျွန်တော်ကဒီနေ့စုလက်နဲ့တကွာဘလို့ channel ကကျမ်းမာညဆန်းစီစဉ်2မှာဒီ channel ကပရိသတ်တွေတက်ကျမ်းမာဆိုင်ရာပုသူတော်များကိုညွှန်ပြသွားမှာဖြစ်ပါတယ်ဒီနေ့ရဲ့ကျမ်းမာညဆန်းစီစဉ်တင်ဆက်မှုကနေပြီးတော့ပြပြတင်ဆက်ပေးသွားမယ်အကြောင်းအရာကတော့ရင်ကောင်းအောက်ခြင်းကအစာရင်ယောဂအပြင်တခြားဘလို့ယောဂတွေဖြစ်နိုင်တယ်လဲဆိုတဲ့အကြောင်းအရာကိုဒီနေ့မှာပရိသတ်ကြီးအတွက်ဆွေးနွေးပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒါဆိုလို့ရှင်လို့ဒီနေ့ရဲ့ကျန်းမာရေးညံစမ်းအစီအစဉ်ကနေပြီးတော့ပထမဦးဆုံးဆိုတဲ့သိချင်တဲ့မိကုံကတော့ခုနလည်းပြောခဲ့ရပေါ့နော်ဆရာ။လို့ဒီရင်ကောင်းအောက်တာတွေဖြစ်မယ်ဖြစ်တဲ့အခါမှာအစာရင်ယောဂဆိုတာကိုလို့ဒီကျန်းမာရေးညံစမ်းအစီအစဉ်ကိုအမြဲတမ်းကြည့်နေပရိသတ်တော်တော်များများဆိုလို့ရှင်တော့သိမိသားဖြစ်မယ်လို့ထင်ပါတယ်။ဆရာကလည်းအမြဲတမ်းပြောပြလေးရှိရဲ့။ဆိုတော့ဒီနေ့မှာအစာရင်ယောဂအပြင်ပေါ့နော်တခြားဘလို့အကြောင်းအရာဘလို့ကြောက်ပေါ့နော်ရင်ကောင်းအောက်တယ်ဆိုတာကဖြစ်ရလေပေါ့ဆရာဒါလေးလည်းပြောပြပေးပါအောင်ရှင်။ဆိုတော့ပထမဦးဆုံးအနေနဲ့ကတော့လူနာကရင်ကောင်းအောက်နေဆိုဘယ်နေရာကိုတိတိကျကျရင်ညွှန်းတာလဲပေါ့နော်။ဘယ်နေရာမှာဖြစ်တာလဲဆိုတော့အတိအကျသိဖို့လိုတာပေါ့။ဟုတ်ကဲ့။ဒါပေမဲ့ကျွန်တော်တို့လက်တွေ့သဘောကရပါမယ်။ကျွန်တော်ဆရာဝန်တွေကြုံတွေ့ရတဲ့အနေထားအရဆိုတော့ဒီလူနာလေးကရင်ကောင်းအောက်နေရင်ကောင်းအောက်နေပေါ့နော်။ဒီမြန်မာလိုပေါ့နော်။ဒီလက္ခဏာကိုပြောတဲ့အချိန်ကျတော့သူတို့ရည်ညွှန်းတာကတော့ဒီအဆက်နေရောင်ဖြစ်တာညာတယ်ဟုတ်ကဲ့ဒီအဆက်နေရောင်တော့ကျွန်တော်ကအစိမ့်ပညာပြောမယ်ကျွန်တော် epigastric region လို့ခေါ်တယ်ဒီ epigastric region မှာဖြစ်တဲ့နာကျင်မှုပေါ့ epigastric pain ဟုတ်ကဲ့ဒီ epigastric pain ကကြတော့ဟိုအဖြစ်အများဆုံးကတော့အဆိုင်ဦးလန်းချောင်းချောင်းဖြစ်တာညာတာပေါ့နော်ဒါနေစိမ့်တူပါမှလို့တော့တော်တော်လေးချစ်လေးဖြစ်တာရှိတယ်ညာပေါ့အဲ့ထက်မှာနံပါတ်1နဲ့ကျွန်တော်ထည့်စဉ်းစားမှာကျွန်တော်က gastritis လို့ခေါ်တယ်အဆိုင်ရောင်တာပေါ့နော်အဆိုင်ရောင်တဲ့အချိန်ကျတော့ဒီအဆက်နေရောင်လေးနည်းနည်းလေးအောင်တာမျိုးရှိတယ်အထူးသဖြင့်အစာမစားလိုက်ရတဲ့အခြေအနေမျိုးတွေဆိုရင်ပို့ပြီးတော့မှဆိုလေပြီးတော့တခြားအဆိုင်ဦးလန်းချောင်းလက္ခဏာတွေတွဲတာမျိုးတွေရှိတာပေါ့ပြုတ်လာအန္တရာယ်မျိုးတွေတော့ဒါမျိုးတွေဖြစ်တာမျိုးတွေရှိတယ်နောက်တစ်ခုကကြတော့ဒီအဆိုင်ရောင်တဲ့လူတွေမှာဆိုရင်တော့တချို့ကကြတော့ဒီရာဆိုရင်ရဆိုရင်တော့သူကအခက်ခဲပြောက်စေတဲ့ခဏနာစားတာမျိုးတွေအစားတမမှန်တာမျိုးဒါမျိုးတွေဖြစ်တာနောက်တစ်ခုကကြအဆိုင်ရောင်တဲ့အပြင်ပေါ့တခြားလက္ခဏာပေါ့တခြားအဆိုင်ဦးလန်းချောင်းပြဿနာကကြတော့ဟိုဘယ်လိုမျိုးလဲဆိုတော့အဆိုင်ထဲမှာထွက်တဲ့ acid တွေကပေါ့နော်ကျွန်တော်တို့ရင်ကောင်းအထက်ကိုပေါ့လို့ဟုတ်ကန်တက်တာမျိုးပေါ့အကျွန်တော်ကယောဂတစ်ခုအနေနဲ့ဆိုတော့ gastroesophageal reflux disease လို့ခေါ်တာအတူကောင်းအပြင် GERD လို့ခေါ်ဒီ GERD ကကြောင့်ဒီအဆိုင်ထဲဖတ်တဲ့ acid တွေကအပြင်ကိုအပေါ်ကန်တက်တယ်အဲ့ချိန်မှာဒီကျွန်တော်ရင်ကောင်းဝမှာလဲကျွန်တော်ပူတာအောင်တာမျိုးတွေဖြစ်တယ်ပူတဲ့ပိုင်းပူဖြစ်တာ acid အနေနဲ့ဖြစ်တဲ့အချိန်ပြောလေသူကဒီပူတဲ့တော့လက္ခဏာဘယ်လိုလဲဆိုရင်ရင်ပတ်အလဲတိတိနေရာတိကိုကြောက်တယ်အဲ့ဒါကြောင့်ကျွန်တော်ကစိတ်ပညာကြပြောင်း heart brand လို့လည်းခေါ်တယ်နှလုံးနေရာမှာသူကပူတယ်လို့ပြောဖြစ်တာအတချို့လူနာတွေဆိုတော့ဒီကျွန်တော်လဲချောင်းတိကိုတစ်ဆွတ်ဆွတ်ပူတူတူလေးဖြစ်တာမျိုးလို့ရှိတယ်။ဒါတွေက GERD ယောဂမှာနော်။ဒီမှာ GERD လိုမျိုးလက္ခဏာကြတော့ GERD မဟုတ်ဘဲနဲ့လည်းကျွန်တော်တို့စိတ်ပြင်းစီမှုအရင်များတဲ့အခြေအနေမျိုးတွေလည်းဖြစ်နေဖြစ်တာရှိတယ်။ acid အရင်ထွက်တဲ့အခြေအနေ။ဟုတ်ကဲ့ဆရာ။ဒါတွေကအဆိုင်ဦးလန်းချောင်းဖြစ်တဲ့ဟာတွေပေါ့နော်။အဆိုင်ဦးလန်းချောင်းမဟုတ်တဲ့အကြောင်းရင်းတွေကလည်းအများကြီးရှိသေးတယ်။အများကြီးရှိသေးတယ်။ကျွန်တော် epigastric region ဆိုတော့ကျွန်တော်နေရာတနေရာပြ။အဆိုင်ဦးလန်းချောင်းအထူးသဖြင့်အဆိုင်လည်းရှိသလိုတခြားဝင်ပိုက်ထဲမှာရှိတဲ့အင်္ဂါအစိတ်ပိုင်းတွေလည်းရှိ။ဆိုတော့သက်ဆိုင်ရာအင်္ဂါအစိတ်ပိုင်းတွေဟိုကျက်နာလေးရှိတယ်ဆိုတော့ဒီဝင်းဒီကျွန်တော်ရင်ကောင်းမှာနားလာမျိုးရှိတယ်အဲ့မှာဥမာပြောရမယ်ဆိုတော့ကျွန်တော်တို့ကဟိုမုန့်ချုပ်အိတ်ရောင်တာမျိုးပေါ့ pancreas ရောင်တာမျိုးဆိုရင်ကျွန်တော်က epigastric pain နဲ့လာတတ်တယ်နောက်တစ်ခုကအသေးကျက်နာလေးပေါ့အသေးရောင်တာမျိုးတွေဆိုတော့ကျွန်တော်ကရင်ကောင်းအောင်တာမျိုးတွေရှိတယ်နောက်တစ်ခုကကျွန်တော်တို့ကတဲချိတ်အိတ်ပေါ့နော်ဒါလည်းဟိုတဲချိတ်အိတ်မှာကြောက်တည်တာမျိုးပေါ့ဒါလည်းအရေးကြီးတယ်ပေါ့နော်တဲချိတ်ကြောက်ကကြောက်တဲချိတ်ပြင်မှာတောက်ပြီးတော့ပိတ်ဆို့တဲ့ချိန်ကျရင်နာတာမျိုးတွေနောက်ဆက်တွဲနေတဲ့တဲချိတ်အိတ်ကရောင်တာမျိုးတွေဖြစ်တဲ့ချိန်ကျရင်ကျွန်တော်တို့ကဟိုနာကျင်မှုကကြတော့ကျွန်တော်ရင်ကောင်းမှလည်းဖြစ်တတ်တယ်ဟုတ်ကဲ့ပါဒါတွေကတော့ရင်ကောင်းအောင်ခြင်းဖြစ်စေတိုင်းတဲ့အကြောင်းရင်းအမျိုးမျိုးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီလေဒီကျမရညံစမ်းစီစဉ်ပထမအပိုင်းမှာဆိုလို့ရှင်တော့ဆရာအကြောင်းရင်းလေးပြောပြခဲ့တာဖြစ်ပါတယ်နောက်တစ်ပိုင်းမှာဆိုလို့ရှင်တော့ဒီလေတကယ်ကိုအမြဲတမ်းပြောပြလေးရှိတဲ့ danger sign တွေနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒုတိယပိုင်းတင်ဆက်မှုနဲ့အတူတူခဏနေကြလို့ရှင်ပြန်ဆုံပါမယ်ရှင်ကျမရန်စမ်းစီစဉ်ရဲ့ဒုတိယပိုင်းတင်ဆက်မှုကနေပြီးတော့ပိတ်သက်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။အခုဆိုလည်းဒုတိယပိုင်းလည်းရောက်သွားပြီဆိုတော့ဒုတိယပိုင်းမှာတော့ခုနဆိုလည်းပြောပြခဲ့တဲ့အတိုင်းပဲ danger signs တွေပါမယ်။နောက်တစ်ခုကကြတော့ဆရာလည်းရင်ကောင်းအောက်ပြီးရင်ကောင်းအောက်တဲ့ဝေဒနာကိုစပြီးတော့ခံစားရပြီဆိုတာနဲ့ပေါ့နော်။ဒါကဲဝေဒနာခံစားရတဲ့သူအနေနဲ့ဘလို့အနေအထားမျိုးမှာဆိုလို့ရှိရင်တော့စိယုံစိခံသွားတဲ့နယ်ဘလို့လက္ခဏာကြီးရှိရင်ဆိုရင်တော့ဆရာဝန်စီကိုအမြင်ဆုံးသွားတဲ့နယ်ပြီးတော့ရင်ကောင်းအောက်ရင်ဘာလုပ်တဲ့နယ်ပေါ့နော်။ဆရာဒါလေးကိုမျှဝေပါအောင်ရှင့်။
So pernahongsong ni ni atau jengka awal ni atain dah bo. Dah jenama apa pun common sense ni. Jenama di lirik tu ilai liriknya. Dah jadi jengka awal ni atai tu lirik pihat tua ni pihat tua ni semua tu. Sungguh siapa lama tu. No dah ia jengka awal ni mah dah jadi. Tapi ni pihat dia harga. Oh ni dah ni lu bo pihat ni ni. Anu yang seno jenama nama tu ni senjata mah aku assign yoga si dia lu siapa yang ingin pihat tahu dia bo. Pihat tahu ni so assign sili ni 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 kini berjilat dalam juga. Tapi siapa ni ni dah terkamah mah pihat tu. Tapi pihat dia ni ni dah ni lu pihat dia seno jenama lo ini mah ni tu siapa ni pihat tahu. Apa pihat dia pihat dia cawan ni amya ibe. Macam pihat mah mati. Siapa ni aku ti cahli yang seminggu ni tu ada sangat sesi mulai doma bo. Tapi mah yang seminggu ni lu bo siapa ni aku pihat ni aku pihat dia di assign yang yoga ubeh. ว่าที่การตั้งที่อาชีพเลยลูกพี่เจ้าลักษณะมีพี่เนี่ยยามสมัยนั้นลูกพี่ยังพี่อ่านอีเลยส่วนตัวอาศัยเองซีรีส์เลยบอกเพราะองค์ความส่วนจะโน้ตพี่มาเรื่องกุฏิเราอย่างองค์พระสรุปมีซีรีส์บอกอาศัยเอสเซกุปิดแต่ซีรีส์เลยเองแต่บ้านนั้นเราปีจีได้ดามอยู่บอกรัศมีสีลาบอกแต่บ้านนั้นเราปีแล้วตัวลูน่าเลยตัดต่อเลยต้องยามมือซีรีส์เนาะแต่เราอาศัยยามลูกส่วนจะโน้ตตีจ่าเลยเปลี่ยวลูกยามเลยดีซีเวสเซปีโน้ตตั้งหน้าต่อแค่ไหนดามอยู่
sign yang ni lu dah siang yang ramai tengok, tercakap yang jauh lu tengok so nampak ada santan sesi mulai lu. Eh, mah tuis sedang lu lepas ni, nampak aja nampak wembai TV dalam bo, atau sound yang tu le, je je dalam bo. Ti dua ni dia jauh yang bo, tapi yang pihak lepas ni jauh kau aja nampak seni dia ni kuda lagi so nampak jauh yang kau nampak tetap dalam bo. Eh, mah so nampak pihak jauh kau mesu nampak siang siang sekarang ni yang sung jatuh tengen, oh, aje ni le isi le. Dari ada jauh sensu le kau lah bo, no. Dah lor pahal so nampak jauh yang kau nampak, duduk dia kan naik ni ni tamu, pihak tengen ni awak nampak pemam ho. Tapi siang sekarang ni yang sung tua ni, nampak jauh yang kau nampak ni dua bi โอ้พี่อะไรบ้างตัวอะไรส่วนนั้นจันทร์ว่าอินเฟคชันนู้นก็ยังกับปูรีเวน่าจังพี่ไหมถ้าส่วนจันทร์นู้นว่าโอ้สิ่งนี้สิ่งต่อไปดูเลยแล้วที่คุณว่าจะรอสายอุณหภูมิแล้วขนาดนี้เลยพี่จะถ่ายอะไรบ้างเนาะแต่ไม่สายอุณหภูมิพี่จะเล็กขนาดนี้บ้างโอ้พี่ไม่ถึงขนาดนี้พี่ทำดูดีบ้างมาตุยวิดูพี่จะเล็กขนาดนี้บ้างมาส่วนก็คอฟฟี่ยองอันนั้นดูดีแต่มาตุยอันนี้ยองที่อันนั้นดูดีแต่มาอีกเว้นมาตุยปลาลำดูดี เนาะแต่ว่าผมว่าส่วนใหญ่ก็ที่อาศัยลูกศิษย์ก็แม่ก็ครับเนาะที่เรื่องเว้นนี่ตอนนี้ส่วนใหญ่จะโน้ว่าสิ่งที่สิ่งนั้นอันนี้ส่วนตัวพี่อาบุดูไหมแล้วที่คุณว่าสายอุลังเจ้าเนี่ยมาไปบ่เนาะจะโน้ว่าสายตัวนี้มีว่าอะไรแค่ลำบ่ยังก็เอาหน้าที่คุณที่มาหกดอกจะโน้ว่าสายว่ามีชาลูไม่ยาวสุดแล้วอันนี้ยังยาวเลยเนาะแต่บาจอมันเนี่ยมันตีวจะโน้ว่าสิ่งที่สิ่งนั้นโอ้อันนี้ส่วนตัวผู้ดูไหมแล้วที่คุณว่าจ
တဲ့မှာ chest pain လို့ခေါ်တယ်ရှင်ပါအောင်တာတက်တက်ဒါမျိုးဆန်တဲ့ကွာ heart attack လို့မျိုးဖြစ်ချင်တာလားပေါ့နှလုံးတို့အဆုတ်တို့နောက်အထူးမြတ်အသက်ရှိကြတာခက်ခဲတာမျိုးဖြစ်တယ်ဆိုရင်တော့ဒါအဆုတ်ပိုင်းတွေအဆုတ်ကြောင်တာမျိုးလည်းကျွန်တော်တန်တရာရှိတယ်ဒါဆိုရင်ကျွန်တော်အိမ်မှာနေလို့မရအောင်danger sign ဆိုလည်းပြောလို့ရတယ်စိတ်ဝင်စားကအများဆုံးသွားမယ်เนาะနောက်တစ်ခါကျတော့ကျွန်တော်ပြိတ္တတွေမျှဝေနေတာကကျတော့ဟိုကင်ဆာဖြစ်ဖို့တန်တရားရှိတဲ့အခြေအနေလေးပေါ့ဟုတ်ကဲ့ဒါတော့ကြောက်အောင်ပြောတာမဟုတ်ဘူးကျွန်တော်ဘုန်းဆရာကြီးတည်တဲ့နေဟာเนาะဆရာမစီအများဆုံးသွားပြတဲ့နေအနေနဲ့ကျွန်တော်ပြောတာဒါကတော့ဘယ်လိုလဲဆိုအသက်ရွယ်အတိုင်းအပြင်အသက်55နှစ်အထက်ပေါ့တနည်းအားဖြင့်ကင်ဆာဖြစ်နိုင်ခြင်းအများများတဲ့အသက်ရွယ်ဒီကင်ဆာ age လို့ခေါ်တယ်ဒီအသက်ရွယ်မှာလည်းဖြစ်တယ်နောက်ပြီးတော့ရင်ကောင်းအောင်တာတခုတည်းနေမှာမဟုတ်ဘူးခန္ဓာကိုယ်အလေးချိန်ရလဲပေါ့เนาะဟုတ်တလားနှစ်လတည်းမှာကိုအများကြီးကြာသွားတယ်ဆိုတော့စေယုံစေကံကိုအများဆုံးတွားမယ်ခင်ဗျဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့ဆိုလဲဒီနေ့ဆိုလို့ရှိရင်တော့ရင်ကောင်းအောက်တဲ့နောက်ဆက်တွဲပေါ့နော်ဒါစာအိမ်ယောဂအပြင်တခြားယောဂတွေနဲ့ပတ်သက်ပြီးတော့လဲဆရာပြောပြခဲ့တယ်ဒါအပြင်တကယ်ကိုသိသင့်တဲ့ခုန danger signs တွေကိုပေါ့နော်ပြောပြခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အကယ်၍ကိုယ်အနေနဲ့ဝေဒနာကိုခံစားရပြီဆိုလို့ရှိရင်ဘယ်အချိန်မှာဘလို့အနေထားမျိုးမှာဘလို့အခြေအနေရောက်တဲ့အခါမှာဆရာဝန်စီဒါမှမဟုတ်ရင်စေယုံစေကံစီအများဆုံးတွားရောက်ပြီးတော့ကုသသင့်လဲဆိုတာပြည့်သက်တည်းအသိသွားမယ်လို့ထင်ပါတယ်အဲ့တော့ဒီကနေ့ရဲ့ကျမရဲ့စမ်းစီစဉ်တင်ဆက်မှုကပြည်သက်တည်းရဲ့နေ့စဉ်ပွားမှာလည်းပဲတကယ်ကိုကျမရဲ့နဲ့ညီညီအတိတ်တည်းရှိရှိနဲ့ကောက်ကောက်မွန်နဲ့ဖြတ်တန်းနိုင်မယ်လို့လည်းထင်ပါတယ်အဲ့တော့ပြည်သက်တည်းအားလုံးအတွက်မျှဝေပေးခဲ့တဲ့ဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆရာပြည်သက်ကြီးနှုတ်ဆက်ပေးပါအောင်ဆရာဟုတ်ကဲ့ပါကျွန်တော်ဒီ channel ကကျမရဲ့စမ်းစီစဉ် season 2မှာပေါ့နော်မျှဝေခဲ့တဲ့ဒီကျမရဲ့ဆိုင်ရာအချက်အလက်တွေကို view တစ်ဆိုင်နောက်ထောင်ခဲ့တဲ့ပြည်သက်တည်းအားလုံးအထူးကျေးဇူးတင်ရှိပါတယ်ရရှိလာတဲ့ဘူးတော်နေလေပေါ့နော်လက်တွေ့ဘဝမှာအသုံးချစေချင်ပါခင်ဗျာဟုတ်ကဲ့ပါရှင်အစလဲအခုတင်ဆက်ပေးခဲ့တာကတော့ကျောင်းမကြီးညံစန်းစီစဉ်ပဲဖြစ်ပါတယ်ကျောင်းမကြီးညံစန်းစီစဉ်ကိုတော့အပတ်စဉ်တိုင်းရဲ့တနင်္လာနေ့ပြီးတော့တောက်ချာနေ့9ရက်တိတိတင်ဆက်ပေးနေတဲ့ကျောင်းမကြီးအစီအစဉ်ပဲဖြစ်ပါတယ်ရှင်အပတ်စဉ်တိုင်းရဲ့တနင်္လာနဲ့တောက်ချာနေ့မှာဆိုရင်တော့ညံစန်းမိကွန်းအစီအစဉ်ကိုထည့်သွင်းပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်ညံစန်းမိကွန်းအစီအစဉ်မှာပါဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ဖုန်းနံပါတ်3995033341ကို SMS စာလိုပေးပို့ပြီးတော့ပါဝင်လို့ရပါတယ်ဖုန်းပြီးလက်ဆောင်တွေရယူပြီးတော့ကျောင်းမကြီးညံစန်းအစီအစဉ်ရဲ့တင်ဆက်မှုတိုင်းမှာအတူတူရှိနေပြီးပို့လဲထပ်မံပြီးတော့ဖိတ်ခေါ်ပါတယ်ရှင်ကျေးဇူးအားပေးနေကြတဲ့ပရိသတ်တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲကျမ်းမာပျော်ရွှင်လှပရည်နေတဲ့ဒီကိုပိုင်ဆိုင်နိုင်ကြပါစေရှင်